ကလေးကိုတစ်စက္ကန့်အောင်အနားမမခေါ်ထားချင်တာကြောင့်မြတာကဲမဲစွာခန်းနေဝေစီကိုပေးခဲ့တဲ့မိခင်ခန်းနေဝေကတော့ကလေးငယ်များစွာကိုကဲတင်ပေးတဲ့နေရာကနေအခုရက်ပိုင်းမှာလဲကလေးကိုခါသီးစွာမုံတီးနေတဲ့မိခင်တူစီကနေကလေးကိုခေါ်ထားခဲ့ရပြန်ပါပြီ။မိခင်ဖြစ်သူကအပျော်မဲတယောက်ဖြစ်ပြီးတလားသားရွယ်ကလေးကိုစွန့်ပစ်ဖို့အတွက်ကြိုးစားနေကြတာပဲဖြစ်ပါတယ်။မိခင်ဖြစ်သူကစေတမအမျိုးသားနဲ့ယူခဲ့တာကြောင့်မိဘတွေကလည်းအိမ်တော်အလာမခံပဲဖြစ်ခဲ့ပါတယ်။ကိုဝင်ရှိနေပြီလို့သိတဲ့ချိန်မှာအမျိုးသားကလည်းကလေးကိုချက်ချင်းဆိုသလိုဖျက်ချခိုင်းခဲ့ပါတယ်။တာဝန်လည်းမယူဘဲပြစ်ထားတဲ့ချိန်မှာမိခင်ဖြစ်သူကအပျော်မဲဘဝနဲ့ဆ ਾਇ ရတောက်ဖို့ကြိုးစားခဲ့တာပါ။ဒါကြောင့်မို့ကိုဝင်နဲ့ပဲအပျော်မဲဘဝကိုဖျက်သန်းနေရင်ကလေးမွေးလာတဲ့အချိန်မှာအလုံးလုံးရတာအစမပြေဖြစ်လာခဲ့ပါတယ်။ကလေးတလားသားရွယ်ရောက်လာတဲ့အချိန်မှာတော့ကလေးနဲ့ဆိုရင်ဧည့်သည်တွေကလည်းမခေါ်တဲ့အတွက်မိခင်ဖြစ်သူကစွန့်ပစ်ဖို့ကိုသာစတင်ကြံစည်နေကြတာပါ။ကလေးကအမျိုးသားနဲ့တာတူနေတာကြောင့်မြင်လိုက်တာရွှန်ရှာတဲ့စိတ်တွေဖြစ်နေခဲ့ရပါတယ်။မိခင်ဖြစ်သူကကလေးကိုတစ်စက္ကန့်လောက်တောင်အနားမှာခေါ်ထားချင်တာမျိုးလည်းမရှိတော့ပါဘူး။ကလေးကိုချစ်လည်းမချစ်သလိုစောင့်ရှောက်ချင်စိတ်လည်းမရှိတော့ဘူးဆိုပြီးလမ်းမှတွေ့ရတဲ့သူတွေကိုပြောနေခဲ့ပါတယ်။ကလေးကိုအနားမှာထားရတာကြောင့်အလုံးမလုံးရပဲနတ်မမန်ငတ်လာတဲ့နေရက်တွေလည်းရှိနေတဲ့အတွက်ဘေကစီတဲ့အန်တီတွေကကလေးကိုဘေးကင်းရဖို့အစီအစဉ်ပေးကြပါတယ်။မိခင်ဖြစ်သူကကလေးကိုဆက်ပြီးခေါ်ထားရမယ်ဆိုရင်ကလေးကိုဆိုးရွားအောင်လောကကြီးကနေထွက်ခွာအောင်လုပ်ပြမယ်ဆိုပြီးတော့လေချင်းချောက်ပြောဆိုနေတာဖြစ်ပါတယ်။ဒါကြောင့်မလို့စီးတဲ့အန်တီတွေကကလေးအတွက်စိတ်ပူသလိုမိန်းကလေးချင်းလဲကိုချင်းစားတာကြောင့်ကိုညီပေးနေခဲ့ကြတာပါ။ခန်းနေဝေကလည်းအပျော်မယ်မိခင်ရဲ့အဖြစ်ကိုမြင်မိတာကြောင့်ကလေးကိုချက်ချင်းဆိုသလိုလက်ခံပေးခဲ့ပါတယ်။ကလေးကိုခန်းနေဝေစီပိုးတဲ့ချိန်မှာလည်းမိခင်ပြတ်သူကမထင်မှတ်ထားတဲ့စကားလုံးတွေပြောပြီးကလေးကိုထားခဲ့ပါတယ်။ကလေးတစ်ဖက်နဲ့မို့အလုံးမလုံးနိုင်တာကြောင့်ကလေးကိုမလို့ချင်းသလိုမွေးလဲမမွေးချင်ပါဘူး။အမြင်ကက်တယ်စိတ်ရှုပ်တယ်ခေါင်းကိုက်တယ်မဆိုင်တော့ဘူးဆိုမိခင်ပြတ်သူကကိယုနာမြတ်တာမရှိပြောနေခဲ့တာဖြစ်ပါတယ်တရတာတီးခံပြီးမွေးနေရတာလဲအရန်ကိုစိတ်ရှုပ်နေရတယ်ဆိုတဲ့စကားတွေကြောင့်အလုံးကတော့အာအသည်နေရတာပါအဆိုးဆုံးကတော့မိခင်ဖြစ်သူကကလေးကိုအနေပေးဖို့ထိစဉ်စားနေတာကြောင့်အမြန်ခေါ်ပေးခဲ့ရတာဖြစ်ပါတယ်မိခင်ဖြစ်သူကကြံတန်းတဲ့စကားလုံးလေးကိုသာပြောနေတာကြောင့်လူအများကခိုင်နှင်းဝေစီကိုသာကူညီဖို့အတွက်အပူကက်နေခဲ့ရပါတယ်ကလေးကိုလာပေါ်တဲ့အချိန်မှာခန်းနေဝေကကြေရမှာမရှိတာကြောင့်မိခင်ဖြစ်သူနဲ့မတွေ့လာရပါဘူးခန်းနေဝေကအာကြီးရဲ့ခွဲစိတ်မှုအတွက်စိတ်ယုံမှာအနိကက်သွားပြီးစောင့်ရှောက်နေရတာပါကလေးလေးကအပျော်မဲမိခင်နဲ့စိတ်သမားဖခင်ကြောင့်ပေါမပြည့်ပဲမွေးဖွားလာခဲ့ရကယောဂရီလည်းရှိနေပြီးချူချနေတာလည်းဖြစ်ပါတယ်ဒါကြောင့်မို့ခန်းနေဝေကကလေးကိုစိတ်ကူတာပေးဖို့အတွက်လှုပ်ပေးနေရပါပြီမိခင်ဖြစ်သူကမြတ်တာကင်းမဲ့စွာပြစ်ထားခဲ့ပေမဲ့ခန်းနေဝေကတော့မိခင်ရဲ့တပွဲစောင့်ရှောက်သွားတော့မှာဖြစ်ပါတယ်မြတ်တာကိမဲစွာနဲ့ကလေးကိုဆွန့်ပစ်ချင်တဲ့မိခင်ပေါ်မှာပရိသတ်တို့ရဲ့အမြင်လေးတွေကိုပြောပြခဲ့ပါအောင်ရှင်အဆုံးထိကြည့်ရှုပေးတဲ့တရားချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်